မဖက်စီလောပရိတမှုပဲစီခွန်ရရင်နရေဒီယိုအန်ယူဂျီတနွေကူအရိကြရင်နဟိဆုထေလူပဲစီနာကရလီငုနဘဖာမာခူရဲနပရေခလူလရိကြရင်နမအန်ယူဂျီခွိနာပရဒီလူပြချက်စီအလီတီတာကျူနီတီတုတိုကရလီကေကူအလီကွီတာနီတီအကော့ကူရင်နအနီနီတီပဲကျူရီလောက်ဖုနဟိနမကရလီအိုင်အီစီခူချော့အလီဟိနီတီအရိကြရင်နဟိဆုထေလူပဲစီပါအနာနီရီနေရှင်နာဆူနာဂျွန်လဲအတူနီတပြေအနာနီရီနေရှင်နာလူနာမိလဲအကူရီပလော့ချူရေနာမှာအနီနီတူဘက်တူရီလုတ်ဖုနထအလိုနီဒီခါလီတက်တရီဆျန်ငဲ့အဘက်ဆူရီလုတ်ရင်နအနွိထူနီကြတူဖုနဟော့ကယာလီကလာမီကူအငိတပတရီအငိကောင်စီကူကြော့ခူဦးတဲ့ရင်နာရောအလိမေပလော့ချူနီတူကယာလီကလာမီကူအရှိအခဲတပတရီအငိကောင်စီအဘာချာနီဒီတနာတမတေတျာငိုဆဲကူရင်နအစနဲ့ဟေတာကျန်နီတူဖွင့်နာပဲအလိကွီတာနီတဲ့အကောက်ကူအလိနီနီတူဘလော့ချူဖွနစီထရလူမီစီလေဘလော့ချူနီတဲ့အငေခွေရင်နာရောအတိတာကျူနီတူဘလော့ချူဖွနစီချီကေကလော့ဖရဒီလူပြချဲအပလော့မှုစီရင်နာရောအတိတာကျူနီတူအပလော့မှုစီအလိထော်ညာနီတူတူဥရထီကေကယ်လီအပလော့မှုစီရင်နာရောအတိတာကျူနီတူဘလော့ချူဖွနစီတတိပုတ်ကလဖရဒီလူပြချဲအတိတာကျူနီတူဘလော့ချူစီရင်နမေဘလော့ချူနီတဲ့ဟေနာမာအနာနီရီနေရှင်နယ်ဆနာဂျွန်လဲအတနီဒီပေအနာနီရီနေရှင်နယ်လူနာမေလဲအကူလော့ပလီရူပလော့ချူအီနာမှာအနီနီဒူအဘက်တူရီဆူယေနာရှေဘက်ဖုန်ထလော့ပလီတက်ထရီဇီယန်ငေအနွိထူနီကြဒူဟော့ဆူရီတရက်တူရှင်နယ်ညိုဘေယင်နအနွိထူနီကြဒူဖုန်ဟော့ဟိနာမှာခူဦးရေယင်နာရောဒညာလီပလိုနီကြဒီယင်နာပရင်ကေယာလီကေကလာမေကူအရှိအခဲလေပတ်တရီနီဒီအငေကောင်စီအီစီယင်နာမှာကီယာလီကေကူရင်တနာကူတပုတ်တရီနီဂျိုင်းငယ်အကက်ကလိုစီရင်နာမှာအနွေနီဒီဖုန်ထမဘူရင်နာမှာဦးနီဒီတူကရင်နလက်မချူနီဒီတီကေဖူအငေတမေစီရင်အမေပေနီဒီဖုန်ဟောအတက်ဆူစင်ငင်းနီကြဒီဖွေဟင်နာမှာစင်ငင်းနီဒီနာတရီတေကြဖွေနာပရေ KNDF ရင်နာရောအမေထေဆေပိုနီဒီပြူဟာတကအရိကြရင်ဟေဆူထေလူပေစီပါတတကယ်နီဒီကီယာလီဖရလုံမြေစီအငေတက် KNDF ရင်နာရောအစီလေပတ်ရီနီတအလေကူရင်အမေထေဆဲလောက်ပူနီတဗျူဟာတကဖုနဟိနမဘေဂျုံလက်အငေဆူဆူရင်အတိထေလီနီကြဒီနာပရေ KNDF တဲ့ရင်နေရှင်နာညေနေရှင်နာဆူနေရှင်နာလူစီရင်ဗျူဟာအမတ်တူရင်အမေပရော့ဂျူနီကြဒီဖုနထတတကယ်နီတဂီယာလီမီချူဖူစီယငေတက် KNDF ပတ်ရီနီတဖွေနာရောအိုနီတဘေအစီကကူလေဖုနပရေဟိနမအစင်ငေနီတဗျူဟာအမတ်တူအီနာမှာအိုနီတဘေကီယာလီနာထရီကီပလက်ဖုန်ထအလီမီတီဆဲလပိုနီတူဗျူဟာဆဲတကူအီနာမှာအိုနီတဘေပေလောင်းနေတကီဟိနာမှာစင်ငင်းနီတူအလီထေကန်နီတူမေလဲလေထေနီတူအစုခဲကူအီနာမှာဂလီအပလော့မူလော့ပီအိုနီဒင်ညာရဲလုဖုန်ထဗျူဟာအမတ်နျူအီနာမှာ KNDF ယီနာရောအမေချီလူမေပရော့ဂျီနီကြလူဖွေနာပရေဖုန်ရောတတကယ်နီတူကီယာလီမီချူဖူစီအငေတက် KNDF ယီနာမှာတခြားတဲ့ပါအစုခဲဆူနာအကူတယင်လောပီအိုနီဒီနေရှင်နာဆူယေနာဗျူဟာယေနာမအမေပလော့ချူဘဲနီကတီတျုကဖုန်ထအပလော့မူယေနာမအိုနီဒီတဆောနာတပတိယဖုန်ဟေနာမ KNDF CHO ယေနာရောဟေတာနီကတီဖွင့်တာပဲတတကယ်နီဒီကယလီမီချူဘူဆီယန်ရဲ့ KNDF ယေနာမစရီတော်ဗီမူဒီမော့ဆူဖရူဆူဘောလခဲဖာဆောင်ရှာတော်ဖဲခုံနာမက်ဆေဗီမူကူမြတ်ကလေးကောက်စီခါလီဆူရှင်နာညာကူယေနာစာပါပဲနီကြရဖုန်ထအစီပိဒါကန်နီဒီရှိနာရှိလူအထေကလန်နီကြဒီခါလိယနာမဦးနီဒူရှိနာဆုကဖုန်ဟေနာမ KNDF ယနာရောအဒီထေလူနီကြဒီဖွေဟေနာမစငယ်နီဒီနာတရီတကြဖွေနာပရေတတကယ်နီဒူမူပြတ်ထေကေပူဆရာငေတန်ယင်အလိမေပလော့ချူမေထေလူပူနီဒီအမတ်သရီနာညို့တန်ယင်ယင်နအပါထန်နီဒီငေနာတက်တရီအရီကြယင်နဟိစုထေလူပဲစီပါကယ်လီကေဖေခိုဝီမအကူခါလိတဖူယင်နအမေချေလပုန်နီဒီတန်ရင်တရီနာညူအပါထယာနီဒီညင်နာတရီနအမေနီကြရဖွေဟိနမစင်ငယ်နီဒီပင်ချူလန်ညူငေကူရင်နအိုနီဒီပေဖဲခိုဗီမူအကူအစီလီမေနီဒီအပါထယာညင်နာတရီကူရင်နမအစီတိုင်ဤတန်ညာနီကြဒီလက်ခေဖရလူမြေပဲလက်ဖုန်စီအလီဒီလျာနီကြဒီဆဲကလေဖူစီယန်ညက်တိုင်ဤတန်ညာနီဒီဖုန်စီတရားကူတေးစီရင်နောအထက်ဟိပေတာနီဒီဖုန်စီအဒီလူထင်းနီကြဒီစီရင်ပြဖုန်စီအမေနီကြရီဖုန်ဟိနမစင်ငယ်နီဒူတတကယ်နီဒူမူပြတ်ထေကေဖူစီအငက်တန်ရင်အမတ်တရီနာညိုယေနမဂလီဖူစီအိုအပယာနီဒူဖူစီနာမေထေလူပူနီဒူတခြားတဲ့ပါအငက်အစီမေမမေဂျာနီဒူဖွေနာရော
အမေထေလူပုနိကတုတန်ရေဆေဖွေဟိနမဆင်ငယ်နိတုအလိမေထေဆေလူနိတုတန်ရေအမန်သရီနာညုတနိတုခုညာယေနမအလိရှပကခိရှုနိတိမြကလေးစပရပြကျေစီနအခဲကလေးဖွေနမအစနိကတိရှိနဆုဖေနမဦးနိတုဖွနဟိနမဆင်ငယ်နိတိနာတရုတေကြဖွေနပရင်အာယီစီတုကလအငယ်မဘူယေနာရောလိမေလီမြကခိဆာနိတိအငယ်နာမေဒူချာဒူချာနိတိအငယ်ထောတေမေဖူတဆူရှိတာပွဲအလိမေထူနိကြရီအရိယာယင်နဟေစုတိလူပဲစီပါကေအလီကေလေပတရီနိဒီကလာမီကိုအရှိခဲကောင်းစီ IEC ယင်နာရောဒုကလအငင်မဘူလေအိုဟိမေလီမြကခိဆာနိကြရီအငင်နာမေဒူချာထူချာနိကြရီအငစ်တေမေအတောတတဲဆူယင်နအမေထူနိကြရီဖုနဟေနမဆင်ငယ်နိဒူခလူလယင်နာမအတိလူထင်နိကြရီစီအပြတတူတရေဖုနညကတကူယင်နာမကရှိခရယာချီကီရီအငိအထွေရင်နာမဒိညိခေကီယာလီကေအရိအကျစီရင်အိုပါနီတူအထွေရင်နာမထောကူအပ်ပဒေအရိအကျစီလေပတရီနီတူထောကူအငိဖုတေဟေနာမအိဆုဆာတာနီတီစီနိုအိုပါနီတူဟေနာမတေမီဖုတဖရေနာရောအဟေလူကျန်နီတူဖွေနာပရေဒဇုထွနီကြတူတဟေရင်နာမအမီနီတူတေမီဘေအိုင်စီလေဖုနိုဟေနာမဆင်ငင်နီတူခုံရကရလီထောကူရင်နမအမတ်တုထောရင်နမထောဖူအိုနီဒူတရီနာတျူဖရဖုနတုအမန်ညထောရင်နမအိုက်ဆောထယာမူပါဘေဟိနမစင်ငင်းနီတီဘေအမန်ညထောကူရင်နမအလေးပုန်နီနီဒူထောဖူရင်နအိုနီဒီညာရှင်နာစျူဖရဖုနဟိနမဒိတိလူနီကြာလီဖွေနာပရင်ဘေထောကူရင်နမထောဖူစီအိုအနီဒူဖုနတုတမေဖူစီရင်နမလလဘပါအိုတျာထူဖွေနာရောတဆူစီရင်နာမအဆူစီအတာပဟျာပုန်နီတူဖုနာပါဟိနမစင်ငင်းနီဒီနာတရီတေကြရင်နာပရေခုညာဟိဆုထေလူပစီရေဒီယိုအန်ယူဂျီတနွေကူရီကြရင်နာမထရနီကြတိပေဟနီဒာနီဒီပွားမောဖက်စီလောပလီအမှုရယတူရတဲ့စင်လောဒီပုန်နတဖေပါနီတေဘွီတတရီ